လုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့တရားတော်မျှဝေရာဓမ္မ House မြန်မာ Channel မှာကြိုဆိုပါရရှင်ကာတိတိုင်းသူ့တုံတရမြို့ဆိုတာတစ်ချိန်တုန်းကထင်ရှားရှိခဲ့ဘူးတဲ့အဲ့ဒီမြို့ကိုဆိုရတဲ့မင်းကြီးကမိဖုရားပေါင်းများစွာရှိတော်လည်းပဲသာသမီတယောက်မှမထွန်းကားဘူးလို့ဆိုတယ်သာသမီမထွန်းကားတဲ့အခါကျတော့နောက်တစ်ချိန်မှာတင်းညွန့်နန်းလေဟာအတွက်စိုးရင်ရတဲ့အတွက်ကြောင့်ဘုရင်ကြီးကမိဖုရားတွေကိုသားစုပန်ခိုင်းနေတဲ့မိဖုရားခေါင်းကြီးကဥပုသ်တင်တွေစောင့်ထိန်ပြီးတော့သားစုကိုမြင့်မြင့်မာမာရည်ရွယ်ခြင်းမှန်မှန်နဲ့ပန်တဲ့အတွက်ကြောင့်ဗြဟ္မပြည်ကဘုရားလောင်းမှာပဲအဲ့ဒီမိဖုရားခေါင်းကြီးရဲ့ဝမ်းပါဝင်ပြီးတော့ဖြစ်တယ်တဲ့အဲ့လိုနဲ့မွေးဖွားလာတဲ့အခါကျတော့တတိုင်းပြည်လုံးမှာရှိကြတဲ့တိုင်းသူပြည်သားတွေရဲ့စိတ်နှလုံးကိုအလွန်တရာမှရှင်ပြုံးစေတဲ့အတွက်ကြောင့်ဒီမင်းသားလေးကိုဥဒိယပတ္တမင်းသားလို့နာမည်ပေးတယ်။ကောင်းစွာဖြစ်လာတဲ့ပုဂ္ဂိုလ်လို့အဓိပ္ပာယ်ရတယ်နော်။ဥဒိယဆိုတာဖြစ်ခြင်းပတ္တဆိုတာကောင်းတယ်။အဲ့လိုမျိုးဥဒိယပတ္တမင်းသားဖရာလောင်းလူလောကမှာလူရဲလို့လာဖြစ်ပြီးမကြခင်မှာပဲအဲ့ဒီရှင်ဘုရင်ကြီးရဲ့နောက်ထပ်မိဖုရားတူရဲ့ဝမ်းမှာသူ့လိုပဲဗြဟ္မပြည်ကမိန်းကလေးလေးတယောက်လာပြီးတော့ဖြစ်ပြန်တယ်အဲ့ဒီမင်းသမီးလေးကိုလည်းပဲဥဒိယပတ္တမင်းသမီးလို့ဒီလိုပဲနာမည်အတူပေးတယ်ပေါ့အရွယ်ရောက်လာတဲ့အခါမှာပခင်ဖြစ်တဲ့ဘုရင်မင်းကြီးကဒီဥဒိယပတ္တမင်းသားကိုဒီနန်းစည်းစိမ်ကိုအနှင်းပြီးတော့သူဟာဒီနန်းစည်းစိမ်ကိုမလိုဘူးဒါကြောင့်ဒီအမှုကိုသူမပြုတ်ပြရစေနဲ့လို့မင်းကြီးကိုတောင်းပန်ဒါကဗြဟ္မပြည်ကလာတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်လူအများစုတန်ဖိုးထားပြီးတော့ပြောမွေးကြတဲ့ဒီကာမကိစ္စကိုသူစိတ်ဝင်စားဘူးပေါ့နော်အဲ့လိုသူညင်းမိမယ်လို့လည်းပဲဒီပါများနဲ့တကွာအလုံးစုံသောတိုင်ဝမ်ကအတင်းအကျပ်သူ့ကိုတိုက်တွန်းကြတယ်ဘလို့မှညင်းလို့မရတဲ့အနေအထားမျိုးရောက်လာတော့သူဘလို့လုပ်တော့ဆိုတော့အလွန်လှပတဲ့ရွှေရုပ်ကလေးတစ်ရုပ်အလွန်လှပတဲ့မိမလှပုံကလေးပေါ့နော်ကျင်လိမ်မာတဲ့ဗရင်းစရာတွေကိုသူခိုင်းတယ်ပြီးတော့အဲ့ဒါကိုဘုရင်ကြီးကိုပြပြီးတော့ဒီရွှေရုပ်နဲ့တူတဲ့ဒီရွှေရုပ်လောက်လှတဲ့အမျိုးသမီးကိုရမယ်ဆိုရင်တော့သူတိနန်းစည်းစိမ်ကိုအုပ်ချုပ်ပြီးတော့မင်းလုပ်ပါမယ်အဲ့ဒါနဲ့အဲ့ဒီရွှေရုပ်ကိုဓာတ်စင်ပေါ်တင်ပြီးတော့ဒီရွှေရုပ်လောက်လှတဲ့အမျိုးသမီးတွေ့ရမယ်ဆိုတဲ့ရွေချက်နဲ့မင်းကြီးတွေကလိုက်ရှာကြတယ်ဒါပေမဲ့မတွေ့ခဲ့ဘူးတဲ့အဲ့ဒါနဲ့အဲ့ဒီရွှေရုပ်ကိုနန်းတော်ကိုပြန်ပြီးတော့ယူလာနောက်တော့မှသူတို့နန်းတော်ထဲမှာရှိနေတဲ့ဥဒိယပတ္တမင်းသမီးကိုအမှတ်ရတယ်အဲ့ဒါနဲ့အဲ့ဒီဥဒိယပတ္တမင်းသမီးကိုအကောင်းဆုံးပြင်ဆင်ပြီးတော့အဲ့ဒီရွှေရုပ်နားကိုသွားပြီးတော့ထားတယ်ရွှေရုပ်နဲ့အတူတူရှင်ထားလိုက်တယ်အဲ့လိုရှင်ထားလိုက်တဲ့အခါကျတော့ဥဒိယပတ္တမင်းသမီးရဲ့အလှကျက်တွေကပိုးပြီးတော့လွန်ကဲပြီးတော့တင့်နေတယ်တဲ့ပြောရလို့ရှိရင်တော့အဲ့ဒီမင်းသားမင်းသမီးနှစ်ဦးစလုံးသဘောမတူညီပဲနဲ့ထိမ်းမြလက်ထပ်ပေးတာကိုခံကြရတယ်။အော်စရာကောင်းတာကအခါတစ်ခါတည်းမှာအတူတူနေတော့လည်းပဲကာမစိတ်ဖြင့်ဖောက်ပြန်တဲ့မျက်လုံးနဲ့တခါမှမကြည့်ဘူးတဲ့။အဲ့ဒီမင်းသားနဲ့မင်းသမီးဟာအလွန်တန်တန်ရှင်းရှင်းစင်စင်ကြဲကြဲနေထိုင်နိုင်ကြတယ်လို့ဆိုရဲ။တာမန်လူတွေအနေနဲ့ကိုချင်းစာကြည့်မယ်ဆိုရင်တော့ယုံနိုင်စရာမရှိဘူးပေါ့နော်။တာမန်ပုဂ္ဂိုလ်တွေမဟုတ်ဘူး။ဗြဟ္မပြည်ကလာတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်အလွန်တန်ရှင်းစင်ကြယ်တဲ့စိတ်ဓာတ်တွေနဲ့တိုင်းပြည်အုပ်ချုပ်ပြီးတော့နေလာကြရင်းနဲ့နှစ်ပေါင်း900လောက်ကြာတဲ့အချိန်မှာဘုရားလောင်းမင်းသားကတည်ဆုံးသွားတယ်တဲ့အဲ့ဒီခေတ်ကလူတွေရဲ့တက်တန်းကနှစ်ပေါင်း1000တန်းလို့ဆိုတယ်တဲ့နှစ်ပေါင်း1000တန်းမှာနှစ်900လောက်နဲ့တည်ရတယ်ဆိုတော့ဘုရားလောင်းကငယ်ငယ်လေးနဲ့တည်သွားတဲ့သဘောပေါ့နော်အဲ့တော့ဦးဇင်းတို့မတည်ခင်မှာသူတို့ကထူးခြားတဲ့ဂတိကဝတ်တစ်ခုရှိတယ်အရင်တည်တဲ့ပုဂ္ဂိုလ်ကရောက်ရဘဝကနေလာပြီးတော့တတိပေးကြီးအတိပေးကြီးဆိုတဲ့ဂတိကဝတ်ထားကြတယ်တဲ့လူကပဲအရင်တည်တဘဝဘကိုတော့ရောက်သွားမှာပဲပြောနိုင်ဆိုနိုင်တဲ့ဘဝကိုရောက်ခဲ့မယ်ဆိုလို့ရှိရင်လာပြီးတော့ပြောကြီးပေါ့ဘုရားလောင်းကတည်သွားတဲ့နောက်သူကဘယ်ရောက်သွားတော့ဆိုတော့ဦးဇင်းတို့တရားမင်းသွားဖြစ်တယ်တဲ့အလွန်စည်းစိမ်ကြီးတယ်လို့ဆိုတယ်စိတ်ရင်ဥစ္စာအလွန်ကြီးတဲ့အတွက်ကြောင့်နတ်တို့ရဲ့တက်တန်းနဲ့9ရက်လောက်တောင်သူမေ့နေတယ်ဒီဥဒိယပတ္တမင်းသမီးနဲ့တစ်ချိန်လုံးကလူ့ဘဝလုံးကဂတိကိုထားခဲ့တာတွေဘာမှမှတ်မရလူလောကရဲ့သူချက်တန်းခဲ့ရတဲ့အခြေအနေတော့သူမေ့နေ9ရက်မြောက်တဲ့နေ့ကျတော့သူအမှတ်ရတယ်ဩငါဂတိကိုထားခဲ့တာပဲဥဒိယပတ္တမင်းသမီးတွေကိုငါသွားမှဖြစ်မယ်
ပြောလို့ရှိရင်အဲ့ဒါနှစ်ပေါင်း900လောက်လွန်သွားပြီပေါ့နော်ဥရိယပတ္တမင်းသမီးအနေနဲ့သူ့ရဲ့လင်ယောက်ျားသေဆုံးသွားတာနှစ်ပေါင်း900ကျော်သွားပြီပေါ့အဲ့ဒီချိန်မှာဘုရားလောင်းကဘလို့စိတ်နဲ့သူကသွားမှာတော့ဒီမင်းသမီးတွေကိုတော့ဂတိကဝတ်ကိုလည်းပဲပြည်လေသွားစီမယ်ဒီလောကကြီးရဲ့အကြောင်းကိုလည်းပဲမှန်ကန်သိအောင်မြင်အောင်နားလည်အောင်ငါဆုံးမပြီးတော့နတ်ပြည်ရောက်ကြောင်းတရားကိုဟောပြီးတော့နတ်ပြည်ကိုရောက်စီတဲ့အကျင့်မြတ်ကိုကျင့်စီမယ်ဘုရားလောင်းကမုံမြတ်တဲ့ရွှေခြင်းနဲ့ရောက်လာဘယ်အချိန်ရောက်လာတော့ဆိုတော့ညမိုးချုပ်တဲ့အချိန်ရောက်အိခါနီးလေးပေါ့အဲ့ဒီချိန်မှာဘုရားလောင်းကအဲ့ဒီထဲမှာဘွားကနေတော့လူလင်ပြိုလေးပုံသဏ္ဍာန်နဲ့ပေါ်လာတယ်လက်ထဲမှာလည်းပဲလက်ဆောင်ပစ္စည်းကကင်ထားတယ်ရွှေပဲရုပ်တွေနဲ့ပြည်နေတဲ့ရွှေခွက်တစ်ခွက်တဲ့အဲ့ဒီလက်ဆောင်ပစ္စည်းကိုကင်ပြီးတော့ဘုရားလောင်းကစပြီးတော့စကားဆိုလေတဲ့နော်အလွန်တင့်တယ်တဲ့ခန္ဓာကိုယ်ရှိတဲ့မင်းသမီးငါဟာသင်နဲ့တညတာအတူတူနေပါရစေဒါကြောင့်တင့်ကိုဟာဟောဒီလက်ဆောင်ပစ္စည်းတွေယူလာခဲ့တယ်မင်းသမီးကစဉ်းစားတယ်အဆောင်ချက်တွေအလွန်ထူထပ်နေတဲ့ဒီငါရဲ့နန်းတော်ထဲမှာဘလို့လုပ်ပြီးတော့ဒီလူလင်ကရောက်လာတယ်လေဘုရားလောင်းသေသွားပြီးတဲ့နောက်မှာနောက်ထပ်ဘယင်အစ်စ်မရှိဒီဥရိယပတ္တမင်းသမီးကပဲဘယင်မအနေနဲ့နောက်တိုင်းပြည်ကိုဆက်လက်ပြီးတော့အုပ်ချုပ်တယ်အဲ့တော့သူစဉ်းစားတယ်ဒီငါရဲ့တိနန်းတော်ဟာလုံခြုံရေးအလွန်အားကောင်းနေပေါ့ဒီကြားထဲကနေပြီးတော့ဒီလူကဘလို့လုပ်ပြီးတော့ရောက်လာတယ်အဲ့ဒါနဲ့သူမေးတယ်တင်းဟာလူလားနတ်လားနဂါးလားဘာလဲဘုရားလောင်းကမလိမ်ဘူးငါနတ်ပါတဲ့တင်းနဲ့အတူတူနေခြင်းလို့တင်းနဲ့ပျော်မွေ့ခြင်းလို့ငါဒီကိုလာခဲ့တာဒါကြောင့်ဒီလက်ဆောင်ပစ္စည်းကိုယူပြီးတော့ငါ့ကိုပျော်မွေ့ခွင့်ပေးပါမင်းသမီးကတင်းဟာတင်းနတ်ပဲဖြစ်ဖြစ်နဂါးပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ငါဟာဥဒိယပတ္တမင်းသားကလွဲလို့တခြားဘယ်လိုယောက်ျားကောင်မှငါစိတ်ဝင်စားဘူးတဲ့သူအပြက်ပဲပြောလိုက်တယ်ဒါကြောင့်သင်ဒီနေရာကနေမြန်မြန်ထွက်ခွာသွားပါသင်ကငါလက်မခံနိုင်ဘူးအဲ့လိုပြောလိုက်ရောဘုရားလောင်းကပျောက်သွားတယ်အမင်းသမီးကတော့အတွေးတွေနဲ့ကြံရစ်တာပေါ့နော်နောက်နေ့ညရောက်လာပြီဆိုတော့မနေ့ကအချိန်လိုမျိုးမှာပဲထပ်ပြီးတော့ဘုရားလောင်းကရောက်လာတယ်အဲ့ဒီရောက်လာတဲ့အချိန်ကျတော့လက်ဆောင်ပစ္စည်းလည်းပါလာတယ်သို့တော်လက်ဆောင်ပစ္စည်းကနည်းနည်းကွဲလွဲမှုတော့ရှိတယ်ရွှေပဲရုပ်တွေတော့ထည့်ထားတယ်သို့တော်ရွှေခွက်တော့မဟုတ်ဘူးတဲ့ငွေခွက်ဖြစ်နေတယ်ငွေခွက်ထဲမှာရွှေပဲရုပ်လေးတွေထည့်ထားအလွန်တင့်နေတဲ့ခန္ဓာကိုယ်ရှိတဲ့မင်းသမီးတင်းနဲ့တကြတာကအတူနေပါရစေဒါကြောင့်ဒီလက်ဆောင်ပစ္စည်းကိုယူပါဒီတော့မင်းသမီးကဘလို့စဉ်းစားလဲဆိုတော့အော်ဒီနတ်ကမနေ့ကငါသူ့ကိုစကားတွေပြောလိုက်လို့သူကငါ့ဒီကိုနောက်ထပ်တစ်ခေါက်ပြန်ပြီးတော့ရောက်လာတာဒီနေ့ငါသူ့ကိုစကားလက်ခံထပ်ပြီးတော့ပြောနေမယ်ဆိုလို့ရှိရင် तू ကထက်ကလာနေတော့မှာပဲငါသူ့ကိုယတိပြလုံးဝစိတ်ဝင်စားဖို့ဆိုတာကို तू တတိချာချာသိတော့အလုံးဝခွန့်တုံမပြန်တော့ဘူးဘာမှမပြောတော့ဘူးဘာမှမပြောအဲ့လိုဘာမှမပြောဘဲနဲ့စိတ်နေလိုက်တဲ့အခါကျတော့ခဏနေတော့ဘုရားလောင်းကပျောက်သွားတယ်တရားမြောင်နေ့ညမနေ့ကလိုချိန်မျိုးလေးပဲဘုရားလောင်းထပ်ပြီးတော့ရောက်လာတယ်လက်ဆောင်ပစ္စည်းလည်းပါလာတယ်ပိုက်လာတယ်ဒါပေမဲ့လက်ဆောင်ပစ္စည်းကပို့ပြီးတော့ထူးခြားကိုယ်လွဲမှုရှိလာတယ်ရွှေပဲရုပ်တွေမဟုတ်တော့ဘူးတဲ့ငွေပဲရုပ်ကလေးတွေဖြစ်နေတယ်ထက်လာတဲ့ခွက်ကလည်းပဲရွှေခွက်လည်းမဟုတ်ဘူးငွေခွက်လည်းမဟုတ်ဘူးပါလဲဆိုတော့ကြီးခွက်ဖြစ်နေတယ်အဲ့ဒါနဲ့ဒီလက်ဆောင်ပစ္စည်းကိုယူပါတညတာအတူနေပါရစေအဲ့လိုမျိုးပြောတဲ့အခါကျတော့မိဖုရားကသူဘာကိုသတိထားမိသွားလဲဆိုတော့လက်ဆောင်ပစ္စည်းကိုသတိထားမိသွားတယ်အဲ့တော့သူစကားမပြောဘဲမနေနိုင်သင်ဟာအလွန်မိုက်မဲတဲ့ပုဂ္ဂိုလ်ပဲတဲ့ယောက်ျားတွေဟာအမျိုးသမီးတွေကိုကိုယ့်ရဲ့အလိုကိုပါဖို့ပြောကြဆိုကြတဲ့နေရာမှာကိုလိုချင်တာမရဘူးဆိုရင်လက်ဆောင်ပစ္စည်းကိုပို့ပြီးတော့တိုးပြီးတော့ယူလာစရာအကြောင်းသာရှိတယ်ခုတော့သင်ဟာကုံတယ်မိုက်တယောက်လိုပဲတဲ့လက်ဆောင်ပစ္စည်းကိုတရတစ်ပါးရော့ပြီးတော့ယူလာခဲ့တယ်လွန်မိုက်မဲတဲ့ယောက်ျားပဲလို့ဘုရားလောင်းကိုပြစ်တင်